ပြည်သူများအားလုံးကိုအင်္ဂလိပ်ဘာသာနဲ့ပတ်သက်တဲ့သတင်းတွေကိုအခုလိုက်လေးရဲ့စနေနေ့အတွက်ဗီဒီယိုရေးတီဗီသတင်းတော်အစီအစဉ်စတင်ပါပြီ။ဒီနေ့စီစဉ်မှာတော့တမန်တော်ကာဝေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာအိန္ဒိယနိုင်ငံကိုရှေ့အကြခီးစဉ်ဖြစ်ရောက်ရှိလာတဲ့သတင်းငမနိုင်ငံခြားရေးဝန်ကြီးဦးနှမ်မော်လည်းနဲ့တောင်ကိုရီးယားနိုင်ငံခြားရေးဝန်ကြီးအင်
ှင်မှာတောက်ချာနေရဆန္ဒပြခဲ့ကြတဲ့သတင်းတွေနဲ့မြန်မာနဲ့နိုင်ငံတကာသတင်းဆောင်မတွေကိုတင်ဆက်ပေးသွားမှာပါရှင်။ဒီစီစဉ်ကိုမနေ့ပိုင်းပြင်ညပိုင်းမှာလည်းထပ်မံတောင်းပေးနေပါတယ်။အခုကတော့နောက်ဆုံးရသတင်းတွေကိုတင်ဆက်သွားပါမယ်။အမေရိကန်ဝေဦးစီးချုပ်ဒုတိယပို့ချုပ်မူကြီးမင်းအောင်လှိုင်ဟာအိန္ဒိယနိုင်ငံမှာရှေ့ရကြခီးစဉ်ဖြစ်ရောက်ရှိနေပါတယ်။အိန္ဒိယရေတပ်ပို့ချုပ်ကြီးနိမေဗာမာကဒုတိယပို့ချုပ်မူကြီးမင်းအောင်လှိုင်ကိုဂုဏ်ပြုတက်ဖွဲ့နဲ့ကျူးဆိုပါတယ်။ဩဂုတ်လ10ရက်နေ့ကနေရှေ့ရနေ့အထိရှေ့ရကြခီးစဉ်တွင်မှာတော့ဒုတိယပို့ချုပ်မူကြီးမင်းအောင်လှိုင်ဟာအိန္ဒိယကာဝေးဝင်ကြီးအဖြစ်ကြီးရည်လေကာဝေးဦးစီးချုပ်တွေနဲ့လည်းတရားစီတွေ့ဆုံသွားဖို့ရှိပါတယ်။ဒုတိယပို့ချုပ်မူကြီးမင်းအောင်လှိုင်ဟာမနေ့ကတောက်ချန်နေမှာနယူးဒေလီမြို့တော်မှာရှိတဲ့အိန္ဒိယကာဝေးဝန်ကြီးဌာနကိုတွားရောက်ပါတယ်။ဒီခီးစဉ်တွင်အိန္ဒိယကာဝေးဝန်ကြီးအခေအန်တိုနီအပြင်အိန္ဒိယတပ်မတော်ကြီးလေကာဝေးဦးစီးချုပ်တွေနဲ့လည်းတရားစီတွေ့ဆုံသွားမှာဖြစ်ပါတယ်။ရှေ့ကျခီးစဉ်အတွင်းကိုလကတာမြို့မှာရှိတဲ့အရှေ့ပိုင်းနဲ့စစ်ဌာနချုပ်နဲ့ဗီရှာကပတ်နန်စစ်ကမ်းမြို့မှာရှိတဲ့အရှေ့ပိုင်းတည်းရေတက်စကန်စီကိုလည်းတွားရောက်အောင်မှာဖြစ်ပါတယ်။အခုခီးစဉ်အတွင်းအိန္ဒိယနဲ့မြန်မာစစ်ပတ်ဆက်ဆံရေးပုံမတိုးတက်ဖို့အတွက်မြန်မာစစ်တပ်အရာရှိတွေကိုအိန္ဒိယကတင်တန်းတွေပေးရင်တက်ခတ်ရေးသုံးမဟုတ်တဲ့စစ်သုံးပစ္စည်းကိရိယာတွေကိုထောက်ပံ့ရေးကိစ္စရပ်တွေကိုဆွေးနွေးသဘောတူလိမ့်မယ်လို့လည်းအိန္ဒိယနိုင်ငံကလာတဲ့သတင်းတွေမှာဖော်ပြနေကြပါတယ်။အိန္ဒိယဝန်ကြီးချုပ်မန်မိုဟန်စင်မြန်မာနိုင်ငံကိုမေလာတွင်ချစ်ချည်ခီတွားရောက်ခဲ့ပြီးတဲ့နောက်မြန်မာကာကွယ်ရေးဦးစီးချုပ်အိန္ဒိယနိုင်ငံကိုတွားရောက်တာလည်းဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံညာယီဝင်ကြီးဦးဝနမောင်တွင်ဟာတောင်ကိုရီးယားနိုင်ငံညာယီဝင်ကြီးကင်ဆောင်ဟွန်နဲ့တောင်ကိုရီးယားနိုင်ငံဆိုးမျိုးတော်မှာတောက်ကြနေတုန်းကတွေ့ဆုံပြီးနှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးကိစ္စတွေဆွေးနွေးခဲ့ကြပါတယ်။ကုန်သွယ်ရေးရင်းနှီးမြှုပ်နှံမှုနဲ့တဘာဝအရင်းမြစ်အခြေခံအဆောက်အဦဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကိစ္စရပ်တွေမှာနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုတွေဘယ်လိုတိုးမြှင့်သွားနိုင်မလဲဆိုတဲ့နည်းလမ်းတွေကိုနိုင်ငံညာယီဝင်ကြီးတွေဆွေးနွေးခဲ့ကြတဲ့အကြောင်းတောင်ကိုရီးယားနိုင်ငံညာယီဌာနတာဝန်ရှိသူတွေကပြောပါတယ်။ဩဂုတ်လ2ရက်နေ့ကစတင်ခဲ့တဲ့လေးရကြတောင်ကိုရီးယားခီးစဉ်အတွင်းမြန်မာနိုင်ငံသားဝင်ကြီးဦးနာမောင်လွင်ဟာတောင်ကိုရီးယားဝင်ကြီးချုပ်ကင်ဟောင်ဆက်နဲ့လည်းမနေ့တုန်းကတွေ့ဆုံခဲ့ပါတယ်။ပြီးခဲ့တဲ့မေလတုန်းကလည်းမြောက်ကိုရီးယားသမ္မတအီမြောင်ဘက်မြန်မာနိုင်ငံကို2ရက်ကြာခီးသွားရောက်ခဲ့တယ်လို့ကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုကိစ္စရပ်တွေကိုသမ္မတဦးသိန်းစိန်နဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ပါသေးတယ်။မြန်မာနိုင်ငံဟာ1985ခုနှစ်ကတည်းကတောင်နှင်းမြောက်ကိုရီးယားနိုင်ငံတွေနဲ့တန်တမန်ဆက်ဆံရေးစတင်တည်ဆောက်လာခဲ့တာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံကိုရောက်ရှိသွားတဲ့ကုလသမဂ္ဂလူ့ခွင့်ရေးအထူးကိုယ်စားလှယ်တောမတ်အိုဟေကင်တာနာဟာနေပြည်တော်မှာရှိတဲ့ပြည်တော်စုအစိုးရဝန်ကြီးတွေအဆင့်မြင့်အစိုးရအရာရှိတွေနဲ့တောက်ကြနေမှာတွေ့ဆုံပါတယ်။မစ္စတာကင်တာနာဟာသမ္မတဦးသိန်းစိန်နဲ့မတွေ့ဖြစ်ပေမဲ့မြန်မာအစိုးရဝန်ကြီးတွေဒုဝန်ကြီးတွေအပြင်လွတ်တော်ရေးရာတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့တဲ့အကြောင်းရန်ကုန်ကုလသမဂ္ဂရုံးသတင်းနဲ့ပြန်ကြားရေးတာဝန်ခံဦးဝေဝင်းက VOA ကိုပြောပြပါတယ်။ဒီခီးစဉ်အတွင်းရခိုင်ပြည်နယ်မှာမောင်တောနယ်စစ်တွေမြို့တွေမှာဖွင့်လှစ်ထားတဲ့ဒုက္ခသည်စခန်းတွေကိုမစ္စတာကင်တာနာတွားရောက်ကြည့်ရှုခဲ့တဲ့အပြင်ရခိုင်ဗုဒ္ဓဘာသာဝင်တွေနဲ့မွတ်စလင်တွေမြို့နယ်တာဝန်ရှိသူတွေ NGO လူမှုအခြေပြုအဖွဲ့အစည်းတွေနဲ့လည်းပြည်ဆောင်ပါတယ်။အချိန်ထဲမှာပဲလူဝင်ကြအရေးနဲ့ပတ်သက်လို့သမ္မတဦးသိန်းစိန်ရဲ့သဘောထားကိုထောက်ခံတဲ့ဆန္ဒပြဝတ်တရက်ကိုရန်ကုန်မြို့ UNHCR ဒုက္ခသည်များဆိုင်ရာကုသမဂ္ဂမဟာမင်းကြီးရုံးရှိမှာတောက်ချနေကပြုလုပ်ခဲ့ကြပါတယ်။မလေးရှားနိုင်ငံရောက်ရိုဟင်ဂျာမွတ်စလင်တွေကလည်းကွာလာလမ်ပူမြို့မြန်မာတန်ရုံးရှိမှာရခိုင်ပြည်နယ်ကမွတ်စလင်တွေအပေါ်နှိပ်ကွပ်တယ်ဆိုပြီးတောက်ချနေကဖြန့်ကွက်ဆန္ဒပြခဲ့ကြတာပါ။ရန်ကုန်ဆန္ဒပြပွဲမှာပါဝင်သူတဦးကတော့ရိုဟင်ဂျာအရေးနဲ့ပတ်သက်လို့အစိုးရပြည်သူတက်မတော်နဲ့နိုင်ငံရေးပါတီတွေအားလုံးကအမျိုးသားရေးစိတ်နဲ့ညီညွတ်လို့လှုပ်ဆောင်စေလိုတဲ့အတွက်ဆန္ဒပြရတာဖြစ်တယ်လို့ပြောပါတယ်။ဒီဆန္ဒပြပွဲကိုအာဏာပိုင်တွေကခွင့်မပြုခဲ့တာကြောင့်ဆန္ဒပြပြီးနိုင်ဝက်လောက်အကြံမှာပဲလုံခြုံရေးကလာရောက်တားမြစ်ခဲ့လို့လူစုခွဲခဲ့ရပါတယ်ခင်ဗျာ။ဆီးရီးယားရေဆော်ဒီအာရေဗျားကအဆိုပြုထားတဲ့ဆုံးဖြတ်ချက်မူကြမ်းကိုကုလသမဂ္ဂထွေထွေညီလာခံမှမနေ့ကမဲခွဲဆုံးဖြတ်ခဲ့ပါတယ်။တစ်ချိန်တည်းမှာပဲသမ္မတဘက်ရှာအယ်လ်အဆတ်ကိုဆန့်ကျင်တဲ့18လကြာဆန္ဒပြမှုတွေပေါ်အကြမ်းဖက်နှိမ်နင်းမှုတွေပိုတိုးလာနေတယ်လို့ဆီးရီးယားရေလှုပ်ရှားသူတွေကပြောပါတယ်။မြို့တော်ဒမတ်စကတ်မှာရှိတဲ့ပါလက်စတိုင်းဒုက္ခသည်စခန်းကိုဂျာတာပရီနေ့ကဘုံကျဲခဲ့ရမှာအနည်းဆုံး21ယောက်သေဆုံးခဲ့တယ်လို့ဗြိတိန်နိုင်ငံအခြေစိုက်ဆီးရီးယားလူခွင့်ရေးစောင့်ကြည့်ရေးဖွဲ့ကတောက်ချာနေမှာပြောပါတယ်။
Hama, Adibne, Alepo Muri, Bawi, Nanganye, the Chani Yarimale, Soya Tatu, Tose Simurine, Tabunine, Soya Tatuja, a piano and Takamuri, Manirunga, Sepikere Lule, Dipwea, Piovare. Soya Tatuha, Tara Kayama, Yahayani, Tombi Deca Kere Lule Suare. Mepimini Lainabo Malure, Kula the Makaye, Sompiace Mujanga, Asa Soyagani, Lene Chirin, a Picca Takai Darigo, Pitin Shocha de Lube. Lonyoe comes in Nine, Syria Yene Patalo, the water Nimumiana de Pomale, Vivan Tavale. Lonyoe comes here to a Silomum Shibu, Pitin Vivanbi, Kula the Makane, Arab Quecho to ye, Syria ye, Tugosle, Picani, Coffee Ann and Nutter, Topi, ye, Jama, Kulumu, Kula the Maga, Turini Lagama, Syria Yego, Mequay Sompiajama, Piparisha. A carrier champ at the Mario Pim, Matinga to Toyoko, Pansi Lady Jow, Spain Anavaniga Piola Pare, a carrier Rilo Matinga, Dilu Toyoko, Yega Tonsine, Metro Muro Gatiaon Tiomo, Tauchaniga, Cosa Lagerava, through a Caucasus Titaga, Chechenyane, Turkey Nanganari Pina Nello, Tawin Shigriga Piovare, Matinga Luria, Spain at Chow Europa Nanganima, Takapo, Seasonera, Pina Nesula, Lakna, Tria, Chowle, Spain Pia, Winji, Hoya Fernandez Diesca, Maniga, the Nautico Piola Pare. Chainemabe, Spain, Castilla, Mancha, Cuba, Ochoquia, Ditama, Caucasus, Ditada, Nayone, the Chayaka, Turki Nang and Natiaku, Pauque Pisiri to Lamune, Pansi Lapare, a good Pansi Caniado du Rema, and Nezo Tiacaro, Pakistan and Nga, Situja Tinanigo, Tayo Kerelu, Spain and Lara de Nimale, Popia Tavarecamia. Mongolian and Tamaraha, Namba Ank Baya, a ti agri like Samune, Pishilu, Sisi, Tishigera Jamalo, Mongolia Tayun Tiongani, Tangan Line, Pipile Pare. Mongolia Winjijo Hangle Pie, Tamara Hangle Pite, Mr. Ank Bayago, Tazola Sound La Yumune, the Cha, Muelue Tongzamu, Agri like Samurine, a Pishijang Tinshara Jow, the Yayungani Pit and Pilai Tapipare. Mr. Ank Bayagaro, this was wretched we ha, a chain me shee a jow, deep bit and dress, you when we may look your body. Mongolian and Yama, Sonaga, Chimpagate, Little Yuka Bema, Mr. Ank Bayago, we yaw you can win, but you gave our shin. Russian and Moscow Miroma, Yanga Mune, the Yayan Saniare, Punk Rock, Digita Puebo, Pitan and Pitan Pima, Lula, Wulu, Russia Tamra, Vladimir Putting up Piola Pare, Fiwailaga, Salu, Punk and Happy, Muyan Saniare, Pussy Riot, Mutami Rock, Digita Poe, Toyon and Patabi, Tamra Putting up, Patamazo, Jim Pine, Jada Viniga, Lusitania, Piosula, Chipare, Mr. Putin, Tamra Yuka Puem Wimmi, Rimba and Nenge. Velurore Chema, Moscow Mua, Payama, Di Rokida, Puega, Nangaya, Kangote, Sudamu, Diopo, Capia Girajao, a Pankaniera, Malaja, Shinibabi, Di Muchana Nia Nepatalu, Nangaga, Sewindza, a Kekanijara le Pipare, the Galutruma, a Pishi, Elu, Sopia Mesuino, Tauna Coneniti, Jacan Nayabo, Shibare, the Hu Digida, Pue Gonzo, Pete Townsend, Bawe, Pritanga, Gita Nupina Shinigaro, Pussy Rayo Gita Powenigo, Lupibule, Panjanijara Pipare, Kamia. Kabalawe Chambier Hong, Mike Jaiseha, New York New Piazza to Kissane, Broadway Ma, the Guru Begu Chatabriniga, Satin Punin Lai Pare. I was just willing to be a happy participant and give my best. Mike Jaiseye, and Yempoazia Machia, Mandiasuri Piazzaku, Hollywood Ga, Nemeji Ocean Director, Spike Liga, Sizin Nyonjatoluta Piabare. Mike Jaiseye Bawagu Tio Potapi, Tu Twitchungare, Lewe Puezidipo, Tukura and David Prince of Tara Pipare. But my Uzum Puerto Yama, Yoshine Kitane Pega, Joe Mori, Deo Abigi Javare. Hangua Shisepiani Dirunga, Mike Jaiseha, Lewe Heavyweight Champion Emma, Pembemishi Champion Pi, Yeti Pipare. A Kubego, Ogula Seniati Piatama Pipare. Mike Jaiseha, Yumi Danjamayo, Yoshine Mava, the Yosamburi Twitchung Shivare. Celebrity in Samarigo in Sabibame. The Manangaman and Jasin in Namurigo, Pecon, if we may, Dolang win a patalo, Sisi, Tinchemucho, Shinis, Pitajao, Nangajangui, Kaisan, Tonsu, Rinine, a Kakari, Pinajao, Purin and Jangui, Kaisan, Nuduga, Pioso Nijavare, a Piesumuro, Cocho Tinkaga, Tinsetavare. Digere, Audubala, Dringabe, the Manangino Bubanga,
ပြည်ရင်းပုဂ္ဂလိကပန်19ခုကိုနိုင်ငံသားငွေလဲလှယ်မှုဌာနတွေဖွင့်လှစ်ခွင့်ပေးခဲ့ပါတယ်။မြန်မာနိုင်ငံမှာအခုအခါမှာနိုင်ငံသားငွေလဲလှယ်ခွင့်ပါမစ်ရထားတဲ့စီးပွားရေးသမားတွေနဲ့ဗန်တွေရှိနေပေမဲ့ခေါရိုးကျိုးနေတဲ့နိုင်ငံသားငွေဆက်ကူတွေနဲ့စွန့်ထင်းနေတဲ့ငွေဆက်ကူတွေကိုလက်ခံပြီးလဲပေးတာမျိုးတွေမရှိတဲ့အတွက်ပြည်ရင်းကနိုင်ငံသားငွေကိန်းဆောင်သူတွေမကပါဘူး။ပြည်ရင်းကိုအလဲပတ်လာကြတဲ့နိုင်ငံသားခရီးသည်တွေလည်းအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။ဘိုးဘန်ကထုတ်ဝေတဲ့ပြည်ရင်းငွေဆက်ကူတွေဟာဟောင်းနှမ်းသွားတဲ့အခါမှာဘူဘန်ကတာဝန်ယူလဲလှယ်ပေးပေမဲ့ဟောင်းနှမ်းစွန့်ထင်းနေတဲ့နိုင်ငံသားငွေဆက်ကူတွေကိုတော့ဘူဘန်ကတာဝန်ယူလဲလှယ်ပေးခြင်းမရှိတဲ့အတွက်ပုဂ္ဂလိကဘဏ်တွေအနေနဲ့လည်းဟောင်းနှမ်းနေတဲ့နိုင်ငံသားငွေဆက်ကူတွေကိုလက်ခံပြီးလဲပေးလို့မဖြစ်နိုင်တဲ့အကြောင်းကိုနိုင်ငံသားငွေလဲလှယ်ခွင့်ရရှိထားတဲ့ AIRI ဘဏ်က Managing Director ဦးတန်းစောကပြောပါတယ်။ဟောဘူဘန်အနေနဲ့ကတော့ဒီနိုင်ငံသားငွေကြီးအားလုံးဟာဒီဟိုဘူဘန်ကသူက Monetary Union နဲ့ပတ်သက်တဲ့ဟာခိုင်းတာမဟုတ်လေ။ဆိုတော့ငွေကြီးကျွန်တော်တို့သုံးတဲ့ငွေကြီးတော့သူတို့ထုတ်တာပေါ့။တို့တွေငွေကြေးနဲ့ပတ်သက်လို့တော့တို့အခုလည်းကျွန်တော်လက်ရှိတာဝန်ယူသလိုပေါ့အဟောင်းနဲ့လဲပေးတယ်ဟိုအဟောင်းတွေကိုပြန်သိမ်းနေစာမျက်နှာတွေတို့လုတ်တယ်ပေါ့လေဒီနိုင်ငံသားငွေကတော့တို့ဘက်ကတာဝန်ယူဖို့ဆိုတာဒီငွေကိုပြန်ပြီးတော့အဲဒီတခြားပြန်ပြီးတော့အသုံးပြုတဲ့အခါမှာအဆင်ပြေဖို့အတွက်လူတွေတို့ကြောင့်တို့နဲ့တာဝန်တော့အဲတာဝန်ယူနိုင်ပြီလို့သိရပါတယ်ဒါအပြင်ငွေလဲကောင်တာတချို့မှာအထူးသဖြင့်အမေရိကန်ဒေါ်လာလဲလှယ်တဲ့နေရာမှာဟောင်းနှမ်းဒေါ်လာတွေနဲ့လက်မခံနိုင်တဲ့ဒေါ်လာနံပါတ်တွေကိုလည်းကတ်ထားတယ်လို့နိုင်ငံသားဝင်လက်ခံပြီးလူမှုရေးလုပ်ငန်းတွေကိုလုပ်ကိုင်နေကြရတဲ့ပြည်တွင်းကနိုင်ငံတကာ NGO အဖွဲ့အစည်းတွေကပြောပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့လည်းဦးတန်းစောကခုလိုရှင်းပြပါတယ်အဲကျွန်တော်တို့ရှိမှာတော့အဲ့လိုကတ်ထားတာကျွန်တော်တို့ကောင်တာတွေမှာတော့အဲ့လိုကတ်ထားတာမရှိဘူးကျွန်တော်တို့အချင်း AOR ရဲ့အချင်းကောင်တာတွေမှာပေါ့အဲဒါမှမဟုတ်ကျွန်တော်ပြည်ပကိုသွားတဲ့အတွေ့အကြုံရပါတယ်တချို့သောဥပမာမလေးရှားမှာဒီစိတ်မှာဘူးဒီ2003ခုနှစ်ရဲ့ရှေ့ပိုင်းငွေတွေဒေါ်လာတွေကိုလက်မခံဘူးဆိုတာလို့ရေးထားတာကျွန်တော်တို့တွေ့ဘူးတယ်။အဲနောက်တချို့နိုင်ငံကသွားတဲ့အခါမှာဒီလိုအစွန်းထင်းအမှတ်အသားတွေပါတာကိုလက်မခံတာဖြစ်ဘူးပါတယ်။အဲငွေကတော့ဟိုငွေစက်ကူကတော့ဟိုဖြစ်တာမဟုတ်ဘူးအတူဖြစ်တာမဟုတ်ဘူး။ဒါပေမဲ့အဲ့လိုဟာမျိုးပါလို့လက်မခံတာတွေတွေ့ဘူးပါတယ်။တချို့နိုင်ငံလည်းလက်ခံတာတော့ရှိပါတယ်။ဥပမာဗီယက်နမ်တို့ဘာလို့ကြတော့လဲကျွန်တော်တို့ငွေအဟောင်းတွေမှာလက်ခံတာကျွန်တော်တို့တွေ့ခဲ့ပါတယ်။နိုင်ငံသားကနေတရရရင်းနှီးမြှုပ်နှံမှုတွေနဲ့ပို့ကုန်သွင်းကုန်လုပ်ငန်းတွေမှာငွေပေးချေမှုစနစ်အဆင်ပြေစေဖို့နဲ့နိုင်ငံတကာဗန်ဒါကြီးစနစ်နဲ့ချိတ်ဆက်နိုင်မှုအတွက်ရည်ရွယ်ပြီးမြန်မာနိုင်ငံတော်ဗဟိုဘဏ်ကဇူလိုင်လအစောပိုင်းကပုဂ္ဂလိကဘဏ်၁၁ခုကိုနိုင်ငံသားငွေနဲ့ဘဏ်စည်ရင်းဖွင့်ခွင့်ပါမစ်တွေကိုချပေးခဲ့ပါတယ်။ဒါပေမဲ့လည်းအခုလိုနိုင်ငံသားငွေလဲလှယ်နေတဲ့နေရာတွေမှာအခက်အခဲတွေရှိနေတာကနိုင်ငံသားကနေလာပြီးရင်းနှီးမြှုပ်နှံမဲ့သူတွေကိုတော့ထိခိုက်မှုရှိမှာမဟုတ်ဘူးလို့နိုင်ငံသားငွေလဲလှယ်ခွင့်ရရှိထားတဲ့ပြည်ရင်းပုဂ္ဂလိကဘဏ်လုပ်ငန်းရှင်တွေကပြောပါတယ်ခင်ဗျာ။အာဖဂန်နစ္စတန်နိုင်ငံကနိုင်ငံရဲ့ပညာရေးသင်ယူညွှန်းတဲ့အတွက်ကနေနိုင်ငံသွေးစည်းရေးအတွက်ကြိုးပမ်းနေပါတယ်။ဒါပေမဲ့လုံခြုံမှုမရှိတာ၊စားအုပ်စရမ်းတွေမလုံလောက်တာ၊လေ့ကျင့်ထားတဲ့ဆရာဆရာမတွေနဲ့စာသင်ကျောင်းတွေနှဲပါနေတာတွေကအဓိကစိန်ခေါ်မှုဖြစ်နေပါတယ်။အာဖဂန်ကျောင်းသားတွေခြုံတွေ့နေရတဲ့ခက်ခဲတွေကို VOE သတင်းတောက် Sharon Ben ကကဘူးမြို့တော်ကနေသတင်းပေးပို့ထားပါတယ်။မတ်တင်ကြီးထက်ကတင်ပြမှာပါရှင်။အာဖဂန်နိုင်ငံအတွက်ပညာရေးခေတ်ဆိုတာကစိန်ခေါ်မှုအပြည့်နဲ့ပါ။ပညာရေးကဏ္ဍကတာဝန်ရှိသူတွေအနေနဲ့လဲဆယ်စုတင်တင်နဲ့ချီစစ်ဖြစ်နေကြတာရဲ့နိုင်ငံတွင်းနိုင်ငံရေးအယူအဆကွဲပြားမှုတွေကြားမှာအတော်ကိုယုံကန်နေရပါတယ်။တင်ယွညွန်းအစ်တကိုပြချမ်းနိုင်ရေးပြင်ဆင်နေတာဟာဆိုရင်ဆယ်နှစ်ကျော်ကြာပြီဆိုပြီးလဲပညာရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူအမန်နူလာအီမန်ကပြောပါတယ်ဒါပေမဲ့ဖြည့်ရှင်းရမယ့်အခက်အခဲတွေအများကြီးရှိသေးတယ်လို့လည်းသူကပြောပါတယ်ဇမွန်ဂူရုစတီအော်လာဝီယတူနာယာဆွန်ဇီချမွန်ဂီလာရူအာဂါယောပထမပြဿနာကတောင်ပိုင်းခရိုင်တွေမှာလုံခြုံရေးမရှိတာပါအဲ့ဒီကစာသင်ကျောင်း900ကိုပိတ်ထားရပါတယ်တက်စရာကျောင်းမရှိလို့ကျောင်းသား3000လောက်ဟာကျောင်းမတက်နိုင်ကြပါဘူးဒုတိယပြဿနာကတော့ကျွမ်းကျင်တဲ့ဆရာဆရာမတွေမရှိတာပါပဲကျွန်တော်တို့ရဲ့ဆရာဆရာမတွေတဝက်လောက်ဟာလုပ်ငန်းခွင်ကျွမ်းကျင်သင်တန်းတွေတက်ထားသူတွေမဟုတ်ပါဘူးဒါကလည်းအရေးကြီးတဲ့ကိစ္စတစ်ခုပါနိုင်ငံရဲ့အစ္စလမ်ပညာပေးပြတန်းစာအုပ်ကိုလည်းအာဖဂန်ပညာရေးဝန်ကြီးဌာနကအသစ်ပြန်ပြီးရေးဆွဲထားပြီလို့အီမန်ကပြောပါတယ်ဖဒီနာမဘန်ဒီဇမွန်ကရှာဂီရဒန်ပနူရဟေဝါဒူနိုကီဇမွန်ဒေဝါဒ်ဖဇက်ဘန်ဒေဘတ်စတိခဒမ်ရှေဝီဒီချေအစ္စလမ်ယူဝါဒတင်ယူလေးလာမှုတွေကကြီးမားတဲ့စိန်ခေါ်မှုတစ်ခုပါပဲဗျာဘာကြောင့်လဲဆိုတော့အိန္ဒိယနိုင်ငံတွေမှာပညာသွားတင်သူတွေတော်တော်များများကအဲ့ဒီနိုင်ငံတွေမှာအစ္စလမ်အယူဝါဒကိုတင်ယူလိုက်တာနဲ့အာဖဂန်နစ္စတန်ကိုဆန့်ကျင်ကြတော့တာပါပဲဗျာအချမ်းမြေဆောက်၄တန်းခွဲလောက်ပုံနှိပ်ဖို့အတွက်ပိုက်ဆံမရှိဖြစ်နေပါတယ်။တခြားတရုတ်ညွန့်ဆောက်၅တန်းကတော့နေဒိုးတပ်ဖွဲ့ရဲ့ကုန်တင်ကားတွေပေါ်မှာရှိနေပြီးပါကစ္စတန်နိုင်ငံမှာတောင့်တင်နေတာ၈လလောက်ရှိနေပါပြီ။နိုင်ငံတော်ကကျောင်းသား၃တန်းအတွက်တက်စရာကျောင်းမရှိပါဘူး။
Chang Tatang Chow Tao Nega, Kuna Town Lau Ha Suyin, Chang Song Lung Lung Lau Lau Mishida Chow, Queen Bean, Tamam Hole, Yupin, Dede Ma, Tinja Niabare, Nanga Tao Manga Chow Nigo, Taliban Rigaro, Piasi Nija Zeba, Piro Chang Tapu, Juzare, Mingling, Redrigule, Pimata, Dekai Nija Bare, Dilo Mingling, Edri, Chang Ten Naimuga, a ye chisong belo, mute me a puega, Azu or Mika Piovare. Tomorrow, Bwari will be on legend, so ye to the pin. I've got you the mirror portion. Tomorrow, Pinayi Lu Anirava. Kaboom, you got Dagdu, Jana Rigaro. I've got ye Pinayi ha, Kim and Mirobe, Piasi Navy, so be pure body. System Jacumusana system that Johnny are Sadding and Kuma, Jana, Conoce, Chisel of Shirabia. Tolom Yare, Jana Ru, Siamaria, Le Pegong, the name Malady. And Dajan Putama, Sadding and USRU, Piamulure. Piro Siari Bobia. Chile Dimasui, a tedan, John Almiduria. Totalle Gida Patadamo. A tedan, Almiduria, Lenan Janari, Pianding Bini Jari. Janari Ale Bama Tinina Mobuli. Jama Dentu Nimia Piene. Kate Gaba, John Rigo, Diga Tapia Tantare, Tinu Tiku. Taliban Riga, the woman do, Sanjin, Daika in Hiraba. Afghaning a Sanya, Sweden Comediga. I met Khalid Fahingaro. National curriculum that defines Muta the Union Danga, Afghanistan and Gandariha, Belulumu Pide, Surago, Kabago, Piata Nambu Pipare, Turu Pio, you know. Did the Union Danga, Kimide, Afghanistan, Mutu, Bibu Babe, Yalu, Duga, Pio Toraba? Afghan Gonson Nigaro, Dilu Muset, the Gling Edwigabe, Afghanistan and Yem, Yolinja Digo, PC Name, Surago, Dimian Tazavarishin. American and Tonya, through Tony Emma, a Chincha Canyare, Chinari, Coco, Yunjimuri, Kaula Zivone, Tongani, Lumia Pitare, Kamale, Lungamasaya, a year three, Pumu Tutelao, a Chinarigo, Lichin Pinibare, Nanga Lebanga. James River, Virginia, Walk Center, Masoe, a chinario, a napilla bipede, Piamino, Tainting South Shelter, Nisinigo, Lila, Tinjavare, the Changuro, View it in now, Sa Sasha, the Rim People Tarago, Cuchucho Tinga, then Piapi Mapipare. A napilla de Piamino, Tainting South Shoyare, Loma, Loga and Bini do Along Dragaro, Taha, Duruye, Dudia Miao, a Queen Jiva. NGO, Persid Coop today. Thoroughbred Retirement Foundation ha. The Chenunga Demwerima Adombu Kangare Mienu, Lilu Shuda, Nyeman Nesadane, Tapia Kanyada Rigani, Akagwe Bede, Puesid Kuba. The Chenemabe, James River, Virginia Walk Center ga Dimienu ha. A genari Lumio Dwabi now by Male, a low guy in Dwe, send them Pinio, Bien Saint Bibare. This is my horse, COVID action. Let's go. Dajano Mima, Covert Ashino Covare, Duga Secretary Ye Mizuaro, Kamia Mammy Mlam the U, Secretary Sura, Belmont, Mimbian Wema, Bosuetwagre Mimbo. Chola Jare di Dinama, Genariha, Minue Muchi, Mientan Shinye, Kanda Bira, Jama Yine, Minugu, Tainting Song Shop Bonugu, Lila Din Yavare. A Kulu Lubiare Dre, Yashire Ka Jingule, a Genari, the Pocha Javare. Minugu, the Nego, Najay, a Saju Bale. Biro, Muri Pibira, Tiga Dia Yara Mu Shimishi Sisirane, Jama Y Sisira Rigule, Lubia Bale. The two Minuguro, Sibune, a poor Minu Pim, Wizabu, Lijin Bia Bale. A Genari Nine, Lunganguinema, Minuine, let do it in Yara Mu Shidalu. Sadanganemale, Sadu it in Yare, a Painuile, Babare. Longanguema, Kulu, Sadu let do it, Tin Yare, Dre Junga, Ye Jibare Lu, then Anibia Siapjede, Reed McLellan Gapiovare. It's that spending every day in the stall with those horses, and horses don't put up. Tim Yunin, Mizonema, Nizinemia, Lulu Nijara, Yunia, Tabido, Tin Jera, Machahu, Hello, Tin Yeram, you would do Chechen di Tamide, Pido, Pound to Tonlo, Legion City, Timinzong, and Yuniga, through Dilu Tin Yabi Kandiraga. သူတို့နဲ့တဟားစာတာမဖြစ်ဘူးဆိုပြီးသင်ခန်းစာပေးပြလိုက်မှာပဲဝီလ်ကတော့ဒီတင်နန်းကိုပြီးအောင်တက်ခဲ့တဲ့သူပါအခုခါမှာတော့လက်ထောက်တင်နန်းနှီးပြဆရာဖြစ်နေလောက်ကင်နေပါပြီသူ့ရဲ့ထောင်တက်တန်းဟာလာမယ့်စက်တင်ဘာလမှာကုန်ဆုံးတော့မှာဖြစ်ပါတယ်
ထောင်ကနေလွတ်တဲ့အခါမှာသူ့အတွေ့အလုတ်တစ်ခုကတော့အဆင်သင့်ဖြစ်နေပါပြီ။သူ့ရဲ့မြင်းဟက်ပီကိုလည်းလူတယောက်ကမွေးစားလိုက်ပြီးအခုအခါမှာဘဝတစ်ခုစတင်နေပါပြီ။ Will came into the program, a very insecure young man. Will Digo Yaularunga, Duka Tukari Nepoli, Tuku Dodoligo, Yongji Mumshi Pinigera, Guru Yongji Mushi, Lunetia Pinibabi, Jamaruma, Tudre, Tigu, Sindhi, Luneshi, Niziale Shivari. Will Diogaro, Noma, Akulu, Tauma, Niare Buagu, Pian Yama, Mahodan, Gauma, Bulu, Tuku, Tweet Hareduba. သူတွေ့တယ်လို့ပဲတခြားအကျဉ်းသားတွေလည်းအခုလိုပဲတွေးထားကြပါတယ်တကယ်တော့လေဒီမြင်းတွေနဲ့ဒီအကျဉ်းစခန်းတွေကအကျဉ်းသားတွေဟာဘဝတူတွေပါနောက်ထပ်ဘဝတစ်ခုကိုစောင့်ဝင်ရဖို့ဒုတိယမြောက်အခွင့်အရေးတစ်ခုကိုမျှော်လင့်နေကြသူတွေလည်းဖြစ်ပါတယ်ခင်ဗျာ တဘာဝတတုနဲ့တရားစားတကြွေးဝတဲ့တောင်တရုတ်ပင်လယ်တွေက Vietnam yo, Philippine nanay ngan zilunga, Dubai ngabai nyimpoa ni re yipai ne tegu, Tiyo nanay ngan beka kinle yeyin ni wanyaw la jabari. Duro so, Tiyo ye jujo wanyaw mu lo kore, Vietnam kanyura nga yinan lukwe gu winbiro lukwin yabu, Tiyo nanay ngan ye songpia chekgu, Vietnam nanay ngan beka kankwa turi ga, Jitin shongcha jabari. Nyimpoa ni re jonsuri ne patate, Chowcha ana paisai mu uri diya gu le, Vietnam nanay ngan beka pya tanglai bari. ဒီပြဿနာအတွက်သဘောထားကွဲလွဲမှုကနှစ်ဆိုင်လာတာကြောင့်အရှိတောင်အာရှနိုင်ငံများအဖွဲ့အာဆီယံအဖွဲ့ကြီးရဲ့တမိုင်းမှာပထမဆုံးအကြိမ်ဖြစ်ဆယ်နိုင်ငံရဲ့တညီတညွတ်ထဲဆုံးဖြတ်ချက်တောင်ထွက်မလာနိုင်လောက်အောင်အဟံအတားဖြစ်လာခဲ့တယ်လို့အာဆီယံအဖွဲ့ရဲ့ပြောခွင့်ရပုဂ္ဂိုလ်ဒန်နီလီကအခုလိုပြောပါတယ်။ဆွမ်ဖန်းစိုက်ပြီးစိုက်ကခုရံခန့်ဥစ်ဒီဥနယ်အာဆီယံနိုင်
ASEAN Apoeji Ma, Say Wan Kwebia Tora Muri Mapia Liao. Indonesia Nangan Jai Winji, Marty Natalie Kawaga, Wimpiro, Ninaimo, Juza Lavari. ASEAN continues. ASEAN Apoeji, Sabi, the Nidinot Pipo, to the piano, don't you bin le Piatnalu. Along dressing Buban Muri, Pissi, like Samuma, Sabi, let the little man Jabo, Luapar. Dilo Yipin Pine Nene Patepi, Jan Betty, Pinny Jari, Pietanago Pishimo, Ditari Mapu Wang Sawyan Name, Bones and the Cook, Accounte Ponayao, Cambodia Gani, Philippine, Tiny, Vietnam Nanganeti, Indonesia Nanganai Winnie, Marty Natalie Gawa, Taiton Sawyanita Pipari. We do actually need a code of conduct for the South China Sea. Don't you be like Vietnam, code of conduct look for it, look Tung Lunitia, the Kegulu anywhere. Didarema Popola Nine Pyatna Rigu Pisiname, Simin Sigan Ripawan Lutunun Muri Pipare. Shita Asha Didaye, Jizo Nang and Kupchide, Indonesia Nang and Ye, Dinyan B, Bella Mugine, Yeti Jeka, Pyatna Tenid Nang and Ye, Dodago, Ninja Dwazibari. American Nanga, Gatu Institute Ka, Nanganjai Muara Saya, Jike, Justin Logan Aro, Kulutuntapari. They really are sort of at the fulcrum of this, trying to. Bebeku Mamlade, Indonesia, Yadi Jaga, Petanae, Dika Jare, and Nita Pinibare. Turuya Yadi Jay Dime, Set Tome Lulechen or Timare. Indonesia, Tantamaye Saya, the Borane, looks on Jedu Ya, Akulu, Nita Mugu, Yolare, Mimare. Dioning and Becca, Taiwan, Vienna. နိုင်ငံလုံးနဲ့ဆိုင်မာတဲ့လို့ပြောနေတဲ့ကျွန်းမမှာတက်စခန်းချလိုက်တဲ့အတွက်ဒီပြဿနာမှာအင်ဒိုနီးရှားနိုင်ငံရဲ့စီစဉ်ညှိနှိုင်းမှုကတိုက်ကိုအရေးပါပါတယ်လို့ဂျက်စတင်လိုကင်ကပြောပါတယ်။အင်ဒိုနီးရှားနိုင်ငံဟာတောင်တရုတ်ပင်လယ်ရေးနဲ့ပတ်သက်လို့ပွန့်ပွန့်လင်းလင်းဆွေးနွေးညှိနှိုင်းမှုလုပ်နိုင်တဲ့နိုင်ငံတစ်နိုင်ငံဖြစ်ရုံမကမြန်မာနိုင်ငံမှာလည်းတိုက်ခိုက်ကောင်း
Wayne Darwin Shi Pogurigale, Piosu Gijavarisha. Tongurian again, Sumuma, dear by a bujain dida, Mede Bido, a bungui, Janines, or a three bejet, Tobian Tare, Dre, Sumuma, she did Tongurian again, Dari, a budan with Janjan Kanemu, Piensini Javare. Dear by ma, bujain, cozily degree, falling hello, three shimes, Ubido, Tonguria Moli with the Tana Yasiriga, come and Taja.
ဆုံးမြောက်မှာရှိတဲ့ကာရီဘီယံပင်လယ်အော်လို့နာမည်ပေးထားတဲ့ဘန်ပြည်ရေလွှာလျှော့စီးတဲ့နေရာမှာတန်ဂူရီးယားနိုင်ငံသားတွေစုဝေးနေကြတာပါ။လက်ရှိကတော့ကိုကျော်မြန်နေတဲ့ဒီကဆန်ဂျာဒီဥရုကတိတ်ပူတယ်ဘလောက်ပူပူကျမကတော့ရီးစားနဲ့တငယ်ချင်းတွေနဲ့ဒီမာလာပြည်ရေကစားရတာကိုပြောပါတယ်။ ကဂူရီယာနိုင်ငံမှာဘူဂျိန်သိပ်ပြင်းမဲ့ဆိုရင်ဂျိုဒင်3ပေးချက်ထုံးမဲ့စနစ်ကိုပြီးခဲ့တဲ့2008ခုနှစ်ကလေးကစားခဲ့ပေမဲ့ဒီတစ်ကြိမ်ပထမဆုံးအကြိမ်3ပေးချက်ထုတ်ပြန်လာပါလူတွေရေလွှာလျှော့စီးတဲ့နေရာနဲ့သိပ်မွေးတဲ့နေရာကဒိဋ္ဌာန်ယုံထဲမှာဝင်ရိုးစွန်ဝက်ဝင်တကောင်လဲအပူသက်တောင်ရေထဲစိမ်းနေပါတယ်။ ဒီလိုကျွန်တော်တို့ဘလို့နေရာမှမသိဘူးတိရစ္ဆာန်တွေဆိုတာလဲလူတွေလိုပဲကျွန်တော်လိုပဲပူမှာပဲသူတို့အရေးထဲမှာနေလို့ရအောင်နောက်ရေဖြန့်ပေးနေအောင်ကျွန်တော်စီစဉ်ထားပါတယ်ဆိုပြီးတိရစ္ဆာန်ယုံကြည်ကြရေးမှုပတ်မီဆိုးကပြောတော်တာပါဒီလိုအပူဓာတ်ကိုကြမ်းကြမ်းခံနေအောင်ပြင်ဆင်ကြတယ်ဆိုပေမဲ့လည်းပြီးခဲ့တဲ့နှစ်ကတည်းက50ဒေါ်လာတဲ့အပူငွေကြောင့် ဒီနေ့မှာလူတွေသေဆုံးတာတွေရှိသလိုဆေးရုံရောက်တဲ့သူတွေလည်းအများအပြားရှိတဲ့အကြောင်းတောင်ကိုရီးယားချမ်းမာရေးဌာနကပြောဆိုထားပါတယ်ခင်ဗျာကူးဆက်လက်ပြီးသတင်းချင်းချုပ်ကိုတင်ပြပေးပါမယ်မြန်မာတပ်မတော်ကောက်ဝဲဦးစီးချုပ်ဒုတိယဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာအိန္ဒိယနိုင်ငံကိုရှေ့အကြခီးစဉ်ဖြစ်ရောက်နေပါတယ်အိန္ဒိယရေတပ်ဗိုလ်ချုပ်ကြီးနမန်ဗာမာကဒုတိယဗိုလ်ချုပ
India Kawe Winchi, AK Anthony P. India Tamil G. Likawe Uzi Jodinele, Tijazi Twist of Tama Pipare. Yamanang and Yai Winji, Wina Manweha, Tangurian and Yai Winji, Kim San Hone, Tangurian and Sumu Roma, Taujaniga Twistompi, Nanang and Puang Sangue Yiki Sarigo, Swinuke Jabare. ကုန်းတွေရေးရင်းနှီးမြှုပ်နှံမှုနဲ့တဘာဝရင်းမြစ်အခြေခံအဆောက်အဦးဖော်ပြထုတ်တဲ့ရေးဆိုင်ရာကိစ္စရပ်တွေမှာနိုင်ငံပူးပေါင်းဆောင်ရွက်ရေးအတွက်နိုင်ငံရေးဝန်ကြီးတွေဆွေးနွေးခဲ့ကြတယ်အကြောင်းတောင်ကိုရီးယားနိုင်ငံရေးဌာနတာဝန်ရှိသူတွေကပြောပါတယ်မြန်မာနိုင်ငံကိုရရှိနေတဲ့ကုလသမဂ္ဂလူ့ခွင့်ရေးထုတ်ကိုယ်စားလှယ်တောမတ်အိုဟေကင်တနာနေပြည်တော်မှာရှိတဲ့ပြည်အောင်စု
Jiao, Yango Kuratamaka Yong, Terena, Pinchai Tanaga, Yu Piovare, Ruja, Yena Patalu, Tamarautin Say at the Borahu, Taukane, Sanapia, Watiakule, Yango Mu, Yuanesia, Toka, the Messiah, Kuratamaka, Mahami Yong Shima, Taukaniga, Piru Tajabare. Syria, Saudi Arabia, so putare, Sumchache Mujango, Kuladamaga, Turini Lagama, Menea, make way some Chakabare. The chain in my way, Tamara Besha El Asaku Sanchene, Sakona Laja, Sanapia Muripo, a champion in Muripo, Dola Nidelu, Syria Yellow Shadria, Piovare, Damascus Mashire, Palestine Ducade Sakango, Jadabrini Runga, Bunje Gayama, and Ezon Nasetia of the Sungerelu, Britain and Chizai, Syria Luque, Sanchi Puega, Taujanima Piovare. Russian and Moscow Muma, Yanga Mune, the Yajin Sanyare, Punk Rock, Degida, Puebo, Pinan and Pirani Pima, Lula, Wulu, Russia, Vladimir Putin up Yola Bare, Piva Lagrega, a punk and happy, a moon in Sanyare, Pussy Riot, Mutiny Rock, Degida, Po and Toyona Patapi, Tamara Putina, Patamazo, Chadabinima, Lusitania, Piosola Daba, the Gallo Turuma, a Pishi, Yellow, Sompia Mansuino, Tauna Connetti, Jacayan and Moshini Barekmia. ဖီယိုတီဗီသတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုမနက်ပိုင်းပြင်ညပိုင်းမှာလည်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေကြပါစီရှင်ရှင်လန်းချမ်းမြေကြပါစီခင်ဗျာ